ကျွန်တော်စဉ်းစားနာမည်ကြီးလုံးလုံးဇော်မျိုးအမ်ချူချူအမ်ပိုင်စုအမ်ရှိပါတယ်မမိုးသူအမ်တို့တွေအကုန်လုံးအခုရုပ်ရှင်လောကမှာလုပ်ကြပါတယ်အဲတို့တို့တွေအားလုံးကျွန်တော်တပည့်ပါပဲစင်သေးတာမဟုတ်ပေမဲ့စစ်စစ်ကျင်တာကြောင့်တမညီမအတန်းနဲ့ဦးစင်းထိုင်းရလာတဲ့ရုပ်တွေကိုဒီကတော့ပြောသလိုပဲတမဟုတ်လုံးရတော့ဒီကတော့ဘောလေးတဲ့တော့ယူရဲ့ချိန်မှာတမထိုင်းမှာ150လောက်ယူတယ်အခုထိုင်းမှာ200 ခန်းစားချက်တွေဘဝတွေတူတယ်ပေါ့ဥစဉ်လဲတက္ကသိုလ်ကျောင်းသားဘဝမှာတက်ပုံရိုက်စားခဲ့တယ်ဟိုအရင်တော့အဲ့လိုမြင်းလဲမောင်းတာတော့ဘဝတွေရရှိခဲ့တာပေါ့နော်ဆိုတော့ဥစဉ်လဲပကြီးဝါနာပါတယ်ကြောက်ပါဗျာဒါကြောင့်ခုနညဉ့်ဆန်းစုလို့လူမျိုးစုတန်းတော့ဥစဉ်ကစိုက်ပျိုးရေးလုပ်ငန်းကုမ္ပဏီပိုင်ရှင်တွေလုပ်ခဲ့တယ်တမဥစဉ်အများကြီးတီထွင်ခဲ့တော့ထုတ်လုပ်ခဲ့တာ ဥစဉ်ပွဲရုံလုပ်ငန်းတွေရှိခဲ့တယ်ဥစဉ်ဆက်ပြေးစေးကုမ္ပဏီရှိခဲ့ပေါ့တမအဲ့ကြတော့ဒါတွေကဒကာတော့အခုဝင်သူတို့ပေးတဲ့ပညာတွေကကိုဘဝအတွက်တော့ညနေနဲ့အတူရခဲ့တယ်တမဒါပေမဲ့ဘာနဲ့မှမလဲနိုင်ဘူးတမဒါပေမဲ့ကိုကကိုကြိုးစားရတာများတော့တင်ဆရာနဲ့ပြီးတော့ဥစဉ်ကမြင်ဆရာနဲ့တက်ရတာတမအဲအဲ့ဒါကိုကိုယ်တိုင်အခုဆရာဖြစ်လာကလောကကြီးကိုချပြခြင်းတယ်တမဥစဉ်ဘဝမ
တခါဆွဲတော့နှစ်ခါဆူရတယ်ကျမကျောင်းသားဘွားမှာဆွဲလိုက်တယ်အမြင့်ပြေသွားဆွဲရင်လည်းဘုရားတက်ဆွဲတော့တခါထပ်ပြီးတော့ကျောင်းကတခါဆူပြီးတယ်အမှန်တော့မဟုတ်ဘူးသူကမြောက်တော်ဘုရားစီကားဝင်ကိုမြောက်တော်ဘုရားဆိုလူများစီကားလူပုံနေဆွဲတယ်ဘုရားလေးတက်လိုက်တယ်ပြန်လာခဲ့တယ်တိုင်းအနေနဲ့ဒုတိယကြီးကတော့ကျောင်းညာပထမလာပြီးတာဘာမှတော့မဆိုင်အဲ့လိုပဲတက္ကသိုလ်မှာလည်းအဲ့လိုပေါ့မူရစေနာဆစ်ဗျူအဖရန့်ပေါ့ငွေချင်းကိုကဲတော့ကိုကဆွဲလိုက်တယ်ရတဲ့ဘုံကဟိုတိုင်းနဲ့ပြည်နယ်မှာရတယ်ခါထပ်ပြီးတော့ရတဲ့အတွက်ဟောပေါ့မြန်မာနိုင်ငံတက္ကသိုလ်ပေါင်းစုံမှာရတယ်အဲ့ဒါနဲ့တကထပ်ပြီးကျောင်းကမေဂျာတကထပ်ပြီးတယ်ကျမပြအဲ့ဒါမျိုးပေါ့ဆိုတော့ပကြီးတော့၃ခါလာဆွဲစုတော့၆ခုလောက်ရခဲ့ပြီကျမပြဒါပေမဲ့တကတော့မတော်ဘူးကျမအရင်ရှင်းလဲမရှိပါဘူးကျမပြတက္ကသိုလ်မှန်တယ်ကျမပြဦးဇင်းတဲ့ပြောရင်တော့ဟိုလက်ဖြောင်းနဲ့ပြောရမှာကျမပြအဲ့ဒါနဲ့အခုတကတော့နဲ့ဘာဘဝရတူနေပြီးတော့ပြောပြခြင်းနေတာကျမဒကာလေးနည်းနည်းနားပေါအောင်လို့ကျမဒါပေမဲ့အခုလို့ပြောလိုက်တယ်မှာဒကာမဟတ်တိဆိုတော့ကျမတစ်ပြည့်စီပြန်တဲ့အချိန်မှာမျက်ရည်တွေပြန်စီစင်းလာကျမဒါတွေဥစ္စာမရှိရင်တော့ကျမမရှိဘူးလို့ပြောရင်တော့မှန်ပြီရမ်းပြတ်သွားလို့ကျမပြဥစ္စာလည်းနှလုံးသားနှုတ်ခဲ့တယ်နှုတ်ပညာသမားတွေဟာအများဖြစ်တော့အဲနှလုံးသားနှုတ်ရတော့ခံစားလွယ်တယ်ခေါ်မှာပေါ့ဆိုတော့ပြစ်ဆက်ထားတဲ့လူတယောက်ရဲ့ဒကာကြီးကပြောရတဲ့အချိန်မှာပဲကွန်ကြောထွန်းပြောနေတဲ့အထက်မှာပဲအောင်မြင်မှုတွေရဲ့ပြီးဆက်မှုတွေရဲ့ရုံးကံမှုတွေရဲ့နောက်ပြီးကိုယ့်ကိုယ်ကိုယုံကြည်မှုတွေအများကြီးပါပါတယ်ဆိုတော့အခုဥစဉ်ပြောချင်တာကထိုင်းရထုတဲ့ရုပ်ထုနဲ့ဥစဉ်တို့ရုပ်ထုမှာညံ့နယ်လို့အပြောမခံနိုင်ဘူးတမပါဗျာညံ့နယ်လို့ဥစဉ်မြင်နေဆိုရင်တမပါဘာကွာတယ်လဲလို့ဥစဉ်ကကဲခံတမပါဗျာဒါဒါဥစဉ်မြင်လေတမပါဗျာတေချာတစ်ခုကတော့ထိုင်းရလူတွေကနည်းနည်းဒီလုပ်ငန်းကြာခဲ့ပြီတမပါဗျာ။နည်းဆုံးထုတ်ရဲ150လောက်မြန်စောမှာမသိ။တမပါဗျာ။စီလီကွန်ရုပ်တွေနဲ့ပတ်သက်။တမပါဗျာ။သူကယုံကြည်မှုတအားပြင်းတယ်။တမပါဗျာ။ရုပ်စုံထူတာ။ဦးဇင်းတော့ဗုံကြီးရုပ်တော့ပဲတခါကြီးဒီမှာကိုရောက်မှာ။တမပါဗျာ။တံမိုးထားတဲ့ပုံတော့ပဲလောင်းမှာ။ခုနလို့ဟိုတာမန်ဘီလက်မြေဆီယာနဲ့သူတို့ကိုကိုကျင်တဲ့နှစ်ရုပ်ဘာလဲငကားရုပ်ဘာလဲနောက်မမြသိဘာသူပြောကျင်တဲ့ဟာရီကဒီတခါတော့လက်ထက်ရောက်မလာနိုင်သေးဘူး။တမပါဗျာ။ဒါကဘာကြောင့်လဲဆိုတော့မတတ်နိုင်တာလဲပါတယ်လို့မြန်မာပြည်ရဲ့ယုံကြည်မှုကနှာခေါင်းမှာပသက်ပေါက်ပါအယုတ်ဖြစ်သလိုပြီးနေတာအခုတကတော့ပြီးရတဲ့ဥစ္စာကြတော့ဈေးနဲ့အတူပညာပါလာပြီအခုတကတော့အယုတ်တွေနောက်ကအယုတ်တွေကြီးလိုက်တိုင်းရင်ခုန်အောင်ပေါ့လေဟာဟိုဘုရုံဆိုင်ရဲ့မျက်လုံးကအဆပါဘုရားတာမန်မဟုတ်ဖဲနဲ့သူ့ရဲ့မျောကြည့်နေတဲ့မျက်နှာလေးတွေတိောက်ပွားနုပြင်းနဲ့ရှင်းလာတာသူများဆွဲလို့ဆွဲတာမဟုတ်ဘူးအသက်ကိုဝင်သွားအောင်ဦးစင်းကြိုက်တာအဲ့ဒါဒါကတော့အင်တာဗျူးကိုတစ်ခါကြည့်နှစ်ခါကြည့်လိုက်တဲ့အချိန်မှာငါတော့တွေ့တဲ့နေ
ဦးစင်းကအခုလုံနေတာရဟန်းတစ်ပါးလုံနေတယ်ဆိုပေမဲ့အမျိုးသားရေးလုံနေတယ်ရဟန်းတစ်ပါးလို့တမပါဗျာသူများကိုတော်လမ်းမမဟုတ်ဘူးတမပါဗျာကိုလူမျိုးတွေကတိုးတက်တဲ့လူဂုံရှိတဲ့လူတင်ပြတာတမပါဗျာနောက်ပြီးရဟန်းနေတော်မှုကိုလုံတင်ပြခြင်းပေမဲ့တမရဟန်းနေမှာအတ္တမာနတယ်တမသူတို့ရဲ့ဟိုဘယ်လိုပြောမလဲအိတ်တာမစီရတယ်တမနောက်ပြီးကြတော့တချို့ကလည်းမဟုတ်ဘူးကြော်ကြားခြင်းနဲ့စိတ်ကိုမရှိတာတမပါဗျာဒါတွေကရှိတယ်အဲ့တော့ဦးစင်းချတော့ခုတော့ဒီလို live interview နေတာဦးကဓမ္မကြော်ကြားခြင်းလို့လားနာမည်ကြီးခြင်းလို့လားလို့ဒီလိုဦးစင်းကအကဲခတ်နိုင်တယ်ဒီလိုလဲမြင်မယ်ဦးစင်းကလှုပ်ဆောင်ချက်တရားတခါကြီးပြောလို့ပဲသူများမလုပ်တဲ့အလုပ်တွေထားလို့ရနေထင်ပေါ်တယ်ပြောပါဦးတမပါဗျာတရားမရှိဘူးစားသုံးရမရှိဘူးဦးစင်းအသက်35မှာဒီတရားသိတယ်45မှာဦးစင်းရမ်းဘွားပူတယ်တမပါဗျာဒါဦးစင်းကတော့တက်ခဲ့မှန်သွားတယ်ပေါ့တမပါဗျာဆိုတော့တခါတော့အခုဘဝအတွက်ရည်မှန်းချက်ကောအဲ့ဒါရောမြင်မိရလားတပိတော်လားအေးနောက်ဆုံးအေးโอเคโอเคအဲ့တော့တကားတော့ပြန်ပြီးလိုက်မယ်အဲ့တော့ဦးစင်းဘာလေးတကားပြောအောင်မလဲရည်မှန်းချက်ပေါ့ဗျာဟွန်းဒီနောက်ပိုင်းမှာဘာတွေလုပ်မလဲပေါ့ဗျာဒီအခု55ဆိုတော့မကြတော့ဘူးလေတမပါဗျာဦးစင်းက55မှာကြောင်းလာတယ်35မှာနားပလိုက်တယ်ဒီနောက်ပိုင်းမှာဘာတွေလုပ်မလဲဆိုတော့တပိတော်ကဆိုပေမဲ့ဗုဒ္ဓတရားတော်ကိုတိတလောက်ပေါ့ဗျာလိုက်နာပေါ့လိုက်နာလိုက်နာနိုင်အောင်ကြိုးစားပါတယ်ဗျာတိတလောက်တိတလောက်ဆိုတာကအများကြီးမသိပါဘူးတိတလောက်ဥပမာတပည့်တော်ရဲ့ဟိုအနေနဲ့ရှိပါတယ်ပေါ့ဗျာပါဠိလိုရွတ်နေကြတယ်ပေါ့ဗျာရွတ်နေတာဆိုရင်ပါဠိလိုရွတ်နေတာမသိရင်ကိုစိတ်ဝင်စားပြီဆိုရင်တော့ဘောဘောပဋ္ဌာန်းရွတ်တယ်ပေါ့ဗျာထိုင်ရဲဆိုပထမတပိတော့မသိဘူးပြဒါမသိကျင်လာပြီဆိုရင်ဟဲ့လေဘာလို့ပဲပြန်နေရနေတာလဲနင်းလို့ပေါ့ဗျာအဲသူကြီးပြောကြတာတော့မျက်နှာပွင့်နေပေါ့ဗျာဘာဖြစ်လဲလက်ကောင်းနေပေါ့အဲ့ဒါကြောင့်မဟုတ်ကျတာတနေ့ဘယ်နှခေါက်ယူတာတနေ့ငါးခေါက်ယူရတယ်ပေါ့ဗျာအော်အေးဆိုအာဆိုတဲ့ခါကျကိုမမသိကြကိုလည်းမသိတဲ့ခါကျသူတို့ဘာမှပြောဘူးပေါ့အဲ့တော့အော်ဟုတ်လားဆိုပြီးတော့ဥပမာပြောပြတာပါဗျာတရားနဲ့ပတ်သက်ပြီးတော့တပိတော့ဆွနေနိုင်တယ်အင်းမရှိပါဘူးဗျာအဲ့တော့ဘာလုပ်လဲဆိုတော့ဒီပထန်းကဘာလဲဆိုတာကိုတပိတော်လေ့လာတယ်ပေါ့ဗျာလေ့လာတဲ့ခါကျတော့သူတို့ပြောတာနဲ့လွဲနေတာနဲ့တွေ့ရတယ်တွေ့ရတဲ့ခါကျတော့ကိုလည်းဘုံကြီးမဟုတ်တဲ့ခါကျတော့ပထမအုံဆုံးအနေနဲ့ကတော့ကိုသိကျင်တာလေးတွေကိုတော့မြင်မှလို့သိအောင်လေ့လာနေပါတယ်ပေါ့ဒါလေးကတော့ဘာလာရင်းနဲ့ပတ်သက်ပြီးတော့ယောဂုတ်တရားဘက်ကမြောက်ပနဲ့လောကီမှာချမ်းသာဖို့ကြီးပွားဖို့တည်ငြိမ်ဖို့တိတ်ခါရှိဖို့အောင်မြင်ဖို့ဒါကိုဗုဒ္ဓဘာသာကိုအမှန်တရားတော့ယူလိပြောတော့အသုံးချနေတာတမပါဗျာအဲဘောရဘာသာဝင်ဖြစ်နေလို့လဲတာဟုတ်လက်ခံပြီးလုပ်နေတာဥစဉ်အမြင်ကြောက်လို့မဟုတ်တော့ဘူးတမဒါကြတော့နဲ့ဥစဉ်အသက်5နှစ်6နှစ်กว่าမယ်တမပါဗျာဘဝရဲ့အတွေ့အကြုံတွေအများပြန်တူနေတယ်တမပါဗျာနောက်ပြကြဥစဉ်ကလည်းခုနလိုပညာသည်တွေပြောလိုက်ပြီဆိုရင်ဒါကြတော့နာမည်တယောက်ပြောလိုက်တာနဲ့အဲ့ရဲ့လူတွေအားလုံးသိတယ်လို့ဒါကြတော့ဒီလောကထဲဝင်ပြီဆိုတော့အဲ့လောကမှာဥစဉ်အောင်မြင်နေတဲ့လူတမပါဗျာဥစဉ်ကိုယ်တိုင်ဒီစိုက်ပျိုးဆေးတဲ့ zone 1 နဲ့ smile နဲ့ရိုက်ခဲ့တယ်နော်ဒီဇာကြီးကိုရှင်းစုခိုင်းခဲ့တယ်တမပါဗျာဒီစမိုင်းဆိုကဘာကျော်တထင်းမကြီးအောင်ဖြစ်နေပြီတမပါဗျာတမလားအဲ့လိုဥစဉ်လုတ်ခဲ့ပြီးတော့ဒီအနုပညာလောကနဲ့လည်းဥစဉ်ကိုယ်ရယ်လည်းငငယ်ဇက်တွေပါခါခဲ့တာတမပါဗျာအဲ့လိုတမဟုတ်ဝါဒနာလည်းရှိတယ်တမပါဗျာအဲဒါကြောင့်အနေပြောရင်အမှုရာမှာလက်တွေပါပါတယ်မိစိုးကဆိုတော့ကိုယ်ရဟန်းဖြစ်ပြီတမပါဗျာအဲ့လိုဥစဉ်ရဟန်းနဲ့ပတ်သက်တဲ့စာပေပညာလိုက်တယ်ပေါ့တမပါဗျာဟိုဒါကြောင့်